အသက်60နှစ်အထက်လူကြီးကိုဘဝတစ်လျှောက်မှာပဲရာကိုနောင်တရပါတယ်လို့မေးမြန်းပြီးစစ်တမ်းကောက်ကြည့်တဲ့အခါမှာတော့ဘဝမှာလုပ်ခဲ့မိတဲ့အရာတွေထက်မလုပ်ခဲ့ရတဲ့အရာတွေကြောင့်ပိုပြီးနောင်တရနေခဲ့ကြတယ်။ပြောချင်တယ်မပြောခဲ့ရတာမကြိုးစားခဲ့မိတာဝါသနာပါတာတွေမလုပ်ခဲ့ရတာချစ်ကြောင်းဝန်မခံခဲ့တာစသဖြင့်သူတို့ဘဝမှာနောင်တရစရာတွေကမလုပ်ခဲ့မိတာတွေအတွက်သာဖြစ်ပါတဲ့။ပြောချင်မှုတွေမှာ experience ရှိပါတယ်။ငယ်တုန်းကဖန်ကော်လီပြစ်တန်းကစားကြတဲ့အခါခေါ်ဒီတုံးလေးတွေအများကြီးစုမြင်သိချီနူးမိတာပေါ့။အခုချိန်မှာတော့ဖန်ကော်လီတုံးတွေအများကြီးဝယ်နိုင်တယ်မဝယ်တော့ပြောလဲမပြောတော့ပါဘူး။ကျွန်တော်တို့လိုချင်တဲ့အချိန်မှာရမှအဲ့ဒီအရာကတန်ဖိုးရှိတာမျိုးပါ။လိုချင်တဲ့အချိန်တုန်းကမရရင်နောက်ဆိုရင်မလိုချင်တော့ဘူး။စနေကြောင်းသားဘဝတုန်းကစာပေပွဲမှာအမှတ်များတဲ့အခါဂုဏ်ထူးတွေရတဲ့အခါရမ်းပြောဖို့ကောင်းခဲ့တယ်။လောကမှာငါကအတော်ဆုံးဆိုတဲ့ခံစားချက်မျိုးကိုကြိုးစားခဲ့တာတွေအရာထင်သွားပြီဆိုတဲ့အသိမျိုးနဲ့အဲ့ဒီချိန်တုန်းကကိုကအပျော်ဆုံးလူသားပဲအခုချိန်အသက်အရွယ်တွေရလာပြီးတော့မှလုပ်ငန်းခွင်တွေအသီးသီးရောက်ကြပြီဆိုတဲ့အခါဆယ်တန်းတုန်းကအမတ်တွေဂုဏ်ထူးတွေကသိအရေးမပါတော့ဘူးပတ်စံပိုးရှာနေတဲ့သူကပိုးတော်တာပဲပိုးအထင်ကြီးကြတာပဲဒီလိုပါပဲပြောစရာတွေကသူ့ချိန်နဲ့သူပါပဲဒါကြောင့်ပြစ္ဆုတ်ပမာနေပြီးပြောစရာတွေကိုလုပ်ပါလူချင်တာတွေကိုကြိုးစားပါနောက်ဆိုရင်အဲ့ဒီအရာတွေကပြောစီတော့မှမဟုတ်ဘူးအရေးပါတော့မှလည်းမဟုတ်ပါဘူးအတိတ်ကိုပြန်ကြည့်လိုက်တိုင်းကြည်နူးစရာပြောစရာတွေနဲ့ပြည့်နေနေအောင်သူ့အချိန်နဲ့သူပြောခဲ့ကြိုးစားခဲ့အဓိကကတော့နောက်မှနောက်တာမရအောင်